နေမိုးစောက်300ဒီလုံးယူနစ်ရိုင်းသုံးဖြစ်တာကတော့ FTA Certificate ရထားတဲ့ Beauty Care Lotion လေးပါရှင် Beauty Care Lotion လေးကြောင့်ယူရဲ့အသားရေကကျန်းမာစွာပြီးလှပနေတာပေါ့ ဒါကတော့ Beauty Care Weekly ပါပဲရှင် အခက်အခဲတွေကိုရင်ဖွင့်ထားတဲ့ဇာတိတချို့ကအမြင်အတွေးတွေကိုရေးပို့ထားတဲ့ဇာတိမင်္ဂလာပါရှင်အခက်အခဲတွေကိုရင်ဖွင့်ထားတဲ့ဇာတိတချို့ကလည်းအမြင်အတွေးတွေကိုရေးပို့ထားတဲ့ဇာတိဝေဖန်ချက်တွေနော်ရေးပို့ထားတဲ့ဇာတိပေါ့လေဒါတွေကို တင်ဆက်ပေးနေတဲ့ Talk to TV စီစဉ်ဖတ်ကြားခြင်းစီစဉ်စပါပြီခင်ဗျာဒီစီစဉ်ကိုကျွန်တော်မောင်တူးနဲ့အတူ ကျမလူမိုးအောင်တို့ကနေပြီးတော့ဖတ်ကြားတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင့်စာရီဖတ်ကြားတဲ့အစီအစဉ်ကျွန်တော်တို့စတင်တော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မလူမိုးအောင်ရေးစာလေးတစ်စောင်စပြီးတော့ဖတ်ပြပေးပါခင်ဗျာဟုတ်ကဲ့ပါအခုအရင်ဦးဆုံးပေါ့နော်ကျော်လက်ဆိုတဲ့အကောင့်ကနေပြီးတော့ရေးပို့ထားတဲ့စာလေးကိုဖတ်ပြပေးကြပါမယ်ကာနံပါတ်နဲ့ပတ်သက်တာလေးမေးပါရစေခင်ဗျာတဲ
တွေအကုန်ပြောင်းကြရပါတယ်တော်တော်လေးကိုကြားခဲ့ပါပြီတဲ့ဒါပေမဲ့အခုချိန်အထိပေါ့နော်မြန်မာအခေယာနဲ့မြန်မာကနန်းနဲ့မပြောင်းလဲပဲနဲ့မောင်းနေနေတဲ့အရင်တွေကိုတွေ့နေရပါတယ်တဲ့ဥပမာ star 1234ဒါပါသောက်ပေါ့နော်အဲ့လိုရင်မျိုးတွေပါတဲ့ကားတွေနံပါတ်ပြအကုန်ပြောင်းရချိန်မှာတဲ့ star နဲ့စတဲ့ကားတွေကနံပါတ်ပြမပြောင်းရဘူးလားတဲ့သိချင်လို့ပါတဲ့ star နဲ့စတဲ့ကားတစ်စီးတစ်လီတွေ့တာမဟုတ်ဘဲနဲ့star နဲ့စတဲ့ကားတိုင်းနံပါတ်ပြမပြောင်းတဲ့အတွက်ကြောင့်မေးမြန်းခြင်းဖြစ်ပါတယ်ဆိုပြီးတော့ဒါသူသိချင်တဲ့အကြောင်းအရာလေးကိုပေးပို့ပြီးတော့ရင်ဖွင့်ထားတဲ့စာလေးပါရှင့်ဟုတ်ကဲ့ပါခင်ဗျာလင်းစင်လင်းစင်ဆိုတဲ့ gmail.com အကောင့်ကနေပို့လာတဲ့စာရစုံဖတ်ကြားပေးပါမယ်ခင်ဗျာမင်္ဂလာပါ .tv ခင်ဗျာမကွေးတိုင်းဒေသကြီးဆလင်းမြို့နယ်လင်းစင်ကျေးရွာတွင်နေ့စဉ်တိုင်းဇန်နဝါရီလ4ရက်5ရက်များတွင်လွတ်လပ်ရေးနေ့ဒီမတ်ဖြစ်အာဝဇာပြန်ပွဲများပြပွဲရှင်ပွဲများဇက်သပင်ပွဲများခင်းကျင်းပြသနေပါတယ်ထို့သို့ခင်းကျင်းပြသရတဲ့လွတ်လပ်ရေးအောင်ပွဲကျင်းပရေးကော်မတီနှင့်လင်းစင်ကျေးရွာလက်စစ်မီနီကော်မတီပူးပေါင်းပြီးကျေးရွာနှင့်အနည်းဆုံးဂိုက်400ခန့်ကွာဝေးသောပွဲစည်းတမ်းများအတွင်းသို့ဖန်ချောင်းတစ်ချောင်းလျင်1000ကျပ်လုံးဖြင့်အခချင်းွေယူပြီးလင်းစင်ကျေးရွာတွင်အိမ်တအိမ်မှလက်စစ်ကြိုးများတွေ့တန်းပြီးစင်ပွားဖြံပြူးခဲ့ပါတယ်။ဤကဲ့သို့ဖြံပြူးခဲ့ခြင်းမှာတက်ဆိုင်ရာအာဏာပိုင်တို့ဖြင့်ခွင့်ပြုချက်ဖြင့်လားဆလင်းမြို့နယ်လက်ရှိမန်နေဂျာ၏ခွင့်ပြုချက်ဖြင့်လားထို့သူဖြံပြူးလို့ရမရတော့ TDP ကနေတစဉ်တက်ဆိုင်ရာတာဝန်ရှိလူကြီးများကိုမေးမြန်းလိုပါတယ်တဲ့ဆိုပြီးရေးသားလာတာပါခင်ဗျာ။ဟုတ်ကဲ့ဒီမှာတော့တာထွန်းအောင်ဆိုတဲ့အကောင့်ပါเนาะသူကတော့တဲ့ထီကိုစလဲပါတဲ့ဆိုင်ကြီးတွေကနေပြီးတော့ယူပြီးတော့ရောင်းချပါတယ်တဲ့ဆိုင်ကြီးတွေကထီဆိုင်အဲဒီဆိုင်ကြီးတွေမှာရှိဒီထီဆိုင်တွေကနေပေါ့နော်လက်ကားဆေးကိုတဲ့965နဲ့985ကြားမှာသူတို့ကရောင်းချနေပါတယ်တဲ့နာမည်သိမရှိတဲ့ဆိုင်တွေကတော့တဲ့920လောက်နဲ့ရောင်းချတယ်ပေါ့နော်ကျွန်တော်တို့လက်လီရောင်းချရတာတော်တော်လေးကိုပဲခက်ခဲနေပါတယ်တဲ့ကျေးဇူးပြုပြီးတော့အကူအညီပေးပါအောင်ပေါ့နော်ဖြစ်နိုင်မယ်ဆိုရင်ဒီထီဆိုင်ကြီးတွေကဒီဘိတ်ကိုအော်ထီဆိုင်ကြီးတွေကိုဒီဘိတ်လှုပ်စေချင်ပါတယ်တဲ့မန္တလေးချမ်းမြသာစီမြို့နယ်ကဖြစ်ပါတယ်ကိုယ်စလဲများအားလုံးအတွက်အကူအညီပေးပါတဲ့လက်ကားကလက်လီအမျက်ယူနေပြီးတော့လက်လီသမားတွေကလက်ကားစီးရောင်းချနေရပါတယ်ဆိုပြီးတော့ရေးသားလာတဲ့စာပါရှင့်ဟုတ်ကဲ့ပါဒီစီစဉ်တော့ကျွန်တော်တို့ Facebook Live ကနေလည်းထုတ်လွှင့်နေသလို Facebook Live ကစာတွေကိုလည်းဖတ်ကြားနေသလိုပေါ့နော်ကျွန်တော်ဒီ .tv Facebook ကပို့လာတဲ့စာတွေလည်းဖတ်ကြားနေပါတယ်နောက်ပြီးတော့ .tv gmail ပို့လာတဲ့စာတွေလည်းကျွန်တော်ဖတ်ကြားပေးနေတာဖြစ်ပါတယ်ဒီမှာတော့ gmail လာတဲ့စာလေးတစ်စောင်ပေါ့နော်ယာဇာမင်းဆိုတဲ့အကောင့်အပို့လာတာပါအခြေခံပညာကျောင်းဝန်ထမ်းများဤခံစားချက်တဲ့ကျွန်တော်တို့ဟာယာဒူးတိုးကို2019ဒီဇင်ဘာလမှာတင်ခဲ့ပါတယ်2018မှာယာဒူးတိုးအတွက်စံမပွဲဖြေခဲ့ရပါတယ်ဒါပေမဲ့ယာဒူးတိုးမခံခဲ့ပါဘူးတဲ့ယာဒူးတိုးပယ်ဖျက်ကျောင်းစာသာထွက်လာပါတယ်ယာဒူတိုးတင်တဲ့အချိန်ကတင်ကြားရေးဆရာဆရာမတွေနဲ့အတူတူပါပဲတင်ကြားရေးဘိုင်းကယာဒူတိုးထွက်ပြီးရုံးဘိုင်းဆိုင်ရာယာဒူတိုးထွက်မပေးခြင်းဟာဌာနတစ်ခုတည်းတွင်ခွဲခြားအုပ်ချုပ်မှုစနစ်ကိုခံစားရပါတယ်ကျွန်တော်တို့လည်းဘွဲ့ရဝန်ထမ်းတွေပါပဲပညာရေးဌာနအတွက်စည်ရင်းစရာဘိုင်းကိုဆောင်ရွက်နေသူတွေပါမ
바장 코자비 야두도 메인고 마트와 비들레 티제마레 비냐이 원지 더다 묘땡지 크냐 뼈비바 우방두예 타이밍간 동산수진에 비당수 더마라지 자디어네 제수뷰 팟자 비바 크냐레 ဒီမှာတော့အမြင့်ကိုဆိုတဲ့အကောင်ပါပေါ့နော်မင်္ဂလာပါတဲ့ကျွန်တော်ကတော့စကိုင်းတိုင်းဒေသကြီးမုံကျွာကပါတဲ့မုံကျွာမြို့နယ်စီပင်တာယာရေးကော်မတီကတဲ့ကိုထုကိုထကွန်ကရစ်လမ်းခင်းမှုအတွက်ကိုလိုအပ်တဲ့ဘီလက်မြေတွေအများဆုံးထုတ်ပေးဖို့အတွက်ကိုတော်တူတူမှတဆင့်တင်ပြလိုက်ရပါတယ်ခင်ဗျာဆိုပြီးတော့ရေးသားလာပါတယ်ရှင့်ဟုတ်ကဲ့ပါခင်ဗျာအောင်စင်ဆိုတဲ့အကောင်ပါပေါ့နော်ကျ
ยองดูมีอาเมมีเวซีเพียนนี่แหละซีตมามีซีเพียนนี่สิมะคันไหนโลเนเนตั้วเวงัดแต่เล่เปลี่ยนเล่เนี่ยเพียนนี่สิฟันซีเอพ่อมาพั้นมีตั้วบาเรตรุณามามีตาสุดิชิจาบาเรอยวยไม่อยากเตดูดิเล่ปาบาเรจะนี่จะพั้นจาบากระเหมียจิโลจาบาโอ้ตรุก็ดาจองเนตูดิเล่มาพั้นเมเนซีเพียเตดูดิโอพั้นนี่แหละจองบ่เนาะปู่ล่ะบากระเหมีโอเคบาจุลัยมูสเรอกางวาโรตูอ่ะดิ ဓာတ်ပုံလေးနဲ့ပြေးပို့လာတာပေါ့နော်အရှိတကုံမျိုးနဲ့တရာ36ရက်ကွက်ကပါတဲ့ကျမတို့ကတရာ36ချောင်းရက်ကွက်မောရဝတီလမ်းမပေါ်မှာတဲ့ချက်အမှတ်9956နဲ့9956အကွက်နှစ်ခုကိုဝယ်လိုက်ပါတယ်တဲ့အခုအစအဦးစောက်ဖို့မြေဖို့အတွက်လုပ်တဲ့အခါမှာတဲ့ချက်နှစ်ချမ်းကြားမှာစီပင်နောက်ဖေးမိလာလမ်းကြားကိုတဲ့ကျူးကျော်ပြုံဝင်ရောက်နေထိုင်သူတွေရှိနေပါတယ်တဲ့အဲ့ဒါနဲ့ဖယ်ပေးဖို့အတွက်ပြ
ဒီမှာတော့ဒါထွန်းအောင်ဆိုတဲ့အကောင်ပါပေါ့နော်သူကဒီမှာတော့ငပေးလိုက်နိုင်မှာဘူးတဲ့ရက်ွက်ရုံကိုတိုင်ကြပါတယ်တဲ့ရက်ွက်ဥက္ကဋ္ဌကခေါညိပေးပေမဲ့လဲရွှေ့မပေးပါဘူးစီပင်ကလည်းစမကတ်ရှိတဲ့ကျူးတွေမို့လို့တဲ့သူတို့ဘာမှလုံးလို့မရပါဘူးတဲ့လွတ်တော်အမတ်စီသွားအရှိတကုံ NLD လွတ်တော်ရုံမှာစတင်ထားတာတပတ်ရှိပေမဲ့ဘာမှထူးခြားမှုမရှိသေးပါဘူး ကျူးတဲ့သူတွေကစမတ်ကတ်ရှိလို့ဖိမပေးဘူးဆိုတော့ကျမတို့နိုင်ငံတော်အတိအမှတ်ပြုပါမစ်တွေကပဲအသုံးမဝင်တော့ဘူးလားအခုတော့ကျမတို့မှာတဲ့အမြေလေးဖို့မရအဆောက်အဦးလဲစောင့်မရနဲ့အခက်တွေ့နေရပါတယ်ဆိုပြီးတော့သူ့ရဲ့အခက်အခဲလေးကိုရှင်းဖွင့်ထားပါရစေ။ဟုတ်ကဲ့ပါခင်ဗျာ။ကျွန်တော်တို့ဒီ season ကို Facebook like တိုက်ရိုက်ထုတ်လို့နေသလိုကျွန်တော်တို့ဒီ Gmail အကောင့်Facebook အကောင့်နေရာပို့လာတဲ့စာတွေကိုဖတ်ကြားပေးနေတာပါ။ဟုတ်ကဲ့ပါ။အခုလိုမျိုးဖတ်ကြားသွားတဲ့စာလိုမျိုးဓာတ်ပုံလေးတွေနဲ့ပို့လာလေးလည်းရှိပါတယ်။ နောက်မှလည်းဒါဓာတ်ပုံလေးတွေနဲ့ဗီဒီယိုလေးတွေနဲ့ပေါ့နော်ပို့လာကြပါစာလေးပို့လာရင်လည်းကျွန်တော်တို့လျှို့ဝှက်ထားမှာပါဒီမှာလည်းကျွန်တော်တို့အာနုံအကောင့်ပေါ့နော်ဒါသူတို့နာမည်မဖော်ပြပါနဲ့ဆိုကျွန်တော်တို့မဖော်ပြပါဘူးဟုတ်ကဲ့ပါဖုန်းနံပါတ်လေးနဲ့ပို့လာမယ်ဆိုရင်ကျွန်တော်တို့ပြန်ပြီးတော့ပေါ့နော်အသေးစိတ်မေးပြီးတော့မှဖတ်နိုင်ပါတယ်လို့အဲ့ဒါလေးလည်းပြောချင်ပါတယ်အခုလည
မာပြည့်ရဲ့အဝေးဆုံးအဝေးပြေးကွင်းမှာတဲ့ဖြစ်ပျက်နေတာလေးတွေပို့လိုက်ပါတယ်တဲ့ကျွန်တော်တို့တက်ဆီစီးလာတိုင်း200ကျပ်စီပေးရတဲ့ဝင်ကြီးရဲ့ကျွန်တော်တို့စီးတဲ့ highway ကားကတွေကအခွန်ငွေတွေဟာကျွန်တော်တို့အဝေးပြေးခီးတယ်တွေရဲ့လုံချုံချုံးမွေကြီးမှာဘယ်အတိုင်းတာအထိပြန်ပြီးတော့သုံးဆွဲနေပါသလဲသူကမေးခွန်းထုတ်ထားပါတယ်ဘယ်ပိုင်းနေမှာသုံးသလဲသိကျင်မိပါရဲ့တဲ့ရင်လိုင်းတွေဟာပစ္စည်းခိုးသူတွေကိုကာကွယ်ဖို့ CCTV တွေကိုပိုင်ဆိုင်တက်ထားရပါတယ်တဲ့ခီးတယ်တွေမှာစီးတဲ့တက်စီတီပေါ်ပါသွားတဲ့ပစ္စည်းတွေအတွက်ဘာဝန်ဆောင်မှုမှမရှိသလိုဘသူမှလည်းတာဝန်မယူကြပါတဲ့မောင်းပြေးပြေးလူပြေးပြေးလိရင်ခံကြရပါတယ်တဲ့တက္ကစီစီးလာရင်လည်းတဲ့စကားတပြုတ်ပြုတ်နဲ့ဆင်းကြတော့ပတ်စံတို့ကားပေါ်မှာကြံနေဟာလာဒါမျိုးအဲ့မှာကြံသွားလို့ရှင်ဟေးဟေးဟေးနဲ့လိုက်ရတာတဟဲနဲ့မောသွားတာပါပဲတဲ့200ကျပ်ပြီးရတဲ့အရက်က CCTV တွားကြည့်တော့ CCTV ကပြက်နေပါတယ်ခင်ဗျာတဲ့ဒါလေးကိုရင်ဖွင့်လိုက်ရပါတယ်ဗျာတဲ့ဟုတ်ကဲ့ပါကျွန်တော်တို့စာရီဖတ်စရာလည်းအများကြီးကြံပါသေးတယ်ပြန်လာပါမယ်ခင်ဗျာအခုတော့ခဏနားပါမယ်ခင်ဗျာဖြူတီကဲတနခါရောနဲ့ဆိုတနေ့လုံလန်းစမ်းတကြစီရယ်လေသူက24နိုင်လုံးချွေးနဲ့အောင်ထိန်းပြီးတယ်ပြီးတော့ဂျိုင်းလေးလုံးဝမမဲဘူးအင်းညိုလည်းအယောင်မဆုံးဘူးဇီလည်းလုံးဝမကြည့်ဘူးနော်ကျမရော beauty care main kit တောက်ပါပဲရှင်။ဟုတ်ပါပါပဲ beauty care ပါပဲ။ဟုတ်ကဲ့ပါ။စာလေးစက်ဖတ်ကြအောင်ခင်ဗျာ။ဟုတ်ကဲ့ပါရှင်။
aku tap biro patchen aro ku mong sura account wa pay po thar de sa li bo no tu aro lut paung bya de chang chang gong ga yin thain ri phan lai ma phan lai ne phan no de di myo bo ga lu ri ga lan si kan yin si kan ti bime da ma ti ye lu ri ga le mya ba de de ta kha de le de ngwe myan na ma chi be ne pinya pe li lut pay po a twet ko pyo ba aw dpp ye so biro da aro tu ye chang gong ma bo no da yin si kan lan si kan lai na bo twet lo at de a chang le de ko yin phwin pyo la de sa li ba shin Okay, di mana nak terus awal? Tapi apa no? Pota le sah soin tu ah, pota pusing agak awal aje. Minggu awal aje ni. Jemaah gara Manly Time di taji senkum juga bahar. Jemaah rujuk gua mah atan cecah gua le. Tu ayah nule cengah ni sah biro bono. Tiap gua lo nama kanda anggu. Pui mara le. Ucuy mubjor ale maya bau le. Ucuy mubjat dah jige di tiang lo. Tiap bi bahsen jadi mihai di mara supjor dah atan cecah tiang bono tu dah. Tiap gua lo nama Tu, makan dah awal sunyi ni, acang ni dah tu ya kat kelu jeda sih pun lah sali bahasa. Okay, bah kemia di malu Jimmy dog kumpul aku tiga pula lah. Okay, bah minggu lah bah kemia ni, cina tu boga pula cium aldi ka, bukudan di dah jita awal ikan, opo mungkin naupun semai ingat mak. Mak dah usu pun, jual dia apa pade, nunggu tu tahun ni kamar, cina tu jual mak suya ka cari habis de, tak sahaja nyawa ni si pade, sahaja tak sahaja nyawa ni pun. Jauh naui lihat jauh mah, bila ayuh ni ada ni lor, jauh siapa dia, jauh siapa dia ni, jauh lu dah dia, jauh sih kebade. Wenai ini ah ni le jah mah, tahu kan jauh apa itu, jauh siapa uni ni le mah, ya kini tahu ni mah ya kuat jadi, jauh tu ye ngaya tu, ni ye kan lah, si bade, tu ni ye tu le dekat dia, mana dah latin jauh ye jadi belawau, so tuah kibau siapa dia apa itu, jauh sah tin jin tu le, piakku api, tayi naui mian tu he, kibau di ni bade. Saya kibau di ni pun, no. Atau itu sih ngaji mian ni, jangan lo cawang kau mending ngaji mian ni. Ni nampu masih cawang itu sih mian tu. Sehingga tiga macam jawa, mili ni, boleh cawang apa ni, apa ni barai. Jangan mulu di cahaya atau sih di bebo pun, no. Dua dahau, jeda lagi dah barai. Kebetulan. Di mana kau lulus sebagai akuan pun, no. Di akuan ni, biar kau lulus sebagai akuan ni, dapat ni dapat ni, bebo lara pun, no. Tak tu di bih pada mian alam memanglawa, lehok ke memanglawa sih. Jadi mian ni ngatai jiwa masih de. Sancing ayah cah sayungan, alon suwa pientan ni anak tak suri. Tuhani barai de, pati moya lambi masih ni biro. Karena apa tuah tu kiri tuah mian bih ni nak kampi tuah di ati barai. Tuh sayungan mian ni arai jua tu jua dari ka yesi marai jamai alon go tiga ni marai. Tasa yang apa ziru kani biro aman ke. Sangat busy luar itu jauh netau tu di bawah ni terus ingin pun lagi barai supaya kita bebo lawar aje. Okay, bah di mana jenar lu Facebook live mah, bukan? I John Tesor sudah kau. Lain pih ni papi lu ayang jang cara le. Lampai cara le, terus cari babi ini. Terus memang tu ya barai. Lupa bi, sepi bi, eh apa teh bi? Tanya bi, tanya, amian bi, kau mah belu teh marai. Tu biar je nara, lani bi lu sih, bano, ayam cari. Lani apa itu abi jo? Macam orang tu ni ada orang tiada ni ada orang kalah cari, bano. Alu lani apa itu? Kali tu ada kekep sih, bano. Tahu jontes sauce le, kau ni biro. Jepi le, bano. Lani umi masa tu bi mau bano. Okay, bawa kamera. Siapa orang kau ni? Di mana? Iway, so tanya nama ni dua le. Kau awak ni biar kita lara pon. Tahu tu di bingo le nasi ni aja apa bi le. Okay, jadi ni aje mara. Aku biar je nari silu bar le. Jauh sembunyi tan jua osu. Nampak jua gawar le. Ada tong sepi, mampu dia tua le lah. Kau ni le mulu mulu biar bar le. Jono gale lemah be biar lo luar le tau mara. Ngau kau mesti tau kan je luar sole. Lai lu pi barai de, cah le sono, amian so ente tangguh pi ame lu pio barai. Di ni mbah lu naya mbah jalan ame lu pio ke biro de, naya mbah tua bi ke bau de. Seni ya cah bi mbah tua bi ke de.
အဲ့ဒါကိုတဲ့မေးရနောက်ရလာပေးမယ်ပြောပြီးအခုမှလာတယ်မေးရဘူးနှစ်ဆက်ရှိရဆောင်ဆိုပြီးတော့ပြောလွှတ်ပါတယ်ဗျာတဲ့သူများတွေကြားတယ်တုံးအောင်လောက်ပေးပြီးတော့တရက်ပဲကြာပါတယ်ကျွန်တော်နားမလည်သလိုမကျင်းတတ်ပါဘူးတဲ့အထက်လူတွေတီးအောင်လို့ပြောပေးစီလိုပါတယ်ဆိုပြီးတော့ဒါသူမှတ်ပုံနေလုပ်တဲ့အခါမှာတွေ့ရတဲ့အခက်အခဲလေးကြောင့်ပေါ့နော်ဟုတ်ကဲ့ပါခင်ဗျာဒါကြောင့်ရင်ဖုန်
ပြောပြပါရစတော့ဒါရေကုန်တိုင်းဝင်ကြီးချုပ်လိုရက်တွေကိုရေးရဲလို့ဖို့ပေါ့နော်သူကနေပြောရေးသားပြီးပို့လာတာပါနောက်ထပ်စောင်းကတော့ကျွန်တော်တို့ဒီထားသခင်ဆိုတဲ့အကောင်ပါပေါ့နော်ဒီထားသခင်ဆိုတဲ့အကောင်ကကျွန်တော်တို့စာရရလည်းများတယ်အဲထားသခင်ဆိုတဲ့အကောင်ကဥမ္မာဒုနေမလွန်မောင်မင်္ဂလာပါတဲ့ရင်ဖွင့်ခြင်းလို့ပါညီမလေးတို့ရွာကအုတ်ချွေမှုကတဲ့ရွာလုံးကိုမလုပ်ပါဘူးရှင်တဲ့ ဘလူတိုင်ရမှာလဲမသိအုတ်ချွေမှုရုံးလည်းမရှိရွာမှာလည်းဖြစ်ခြင်းလို့ဖြစ်နေပါတယ်ဘလူတိုင်ကြားရမလဲအမှာဖတ်ကြားပြပါဆိုပြီးတော့ဟိုထားသခင်ကတော့ဘယ်မြို့ဘယ်ရွာရဲလို့သူကမြည်ထားဖို့ပေါ့နော်သူ့ရဲ့အကောင့်နံပါတ်ကတော့ထားသခင်မှာသူ့ရွာအုတ်ချွေမှုကအလုံးမလုပ်ဘူးဆိုတဲ့အကြောင်းရေးပြီးတော့ Facebook Live မှာပို့ထားတာပါခင်ဗျာဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ပါကျွန်တော်တို့ Facebook Like က Live နေရာစာတွေကိုဆက်တိုက်ဖတ်ပေးပါမယ်အမုံမြက်ဝန်းဆိုတဲ့အကောင့်ပေါ့နော်ဒီမင်္ဂလာပါတဲ့ကျွန်တော်ကတော့ရခိုင်ပြည်နယ်မင်းပြားမြို့နယ်ရပါကျွန်တော်တို့မြို့မှာတဲ့မင်းပြားမှာပေါ့နော်ရာမဆေးပြားတွေကိုတရားဝင် ဆိုလိုတရားမဝင်ကောပေါ့နော်ရောင်းနေကြပါတယ်တဲ့ထက်လူကြီးများသိစေရန်ပြောပေးပါရန်လေးစားစွာဖြင့်ဒီဗီဒီတို့တဲ့ဆိုတော့ရခိုင်ပြည်နယ်မင်းပြားမြို့နယ်မှာပေါ့နော်ရာမဆိုတော့ကျွန်တော်တို့စိတ်ကြွဆေးပြားတော့အင်ဖက်တမင်းလဲခေါ်တာပေါ့နော်အဲအရန်ပေါ်ပြားနေပါတယ်ဒါတွေရောင်းချနေပါတယ်ဆိုတဲ့အကြောင်းပေါ့ဒီစိတ်ကြွဆေးပြားတွေကတော့ရခိုင်ပြည်နယ်မှာကြာခဏအများပြားပေါ့နော်တိနေတန်းနဲ့ချီပြ
င်ပြည်နယ်ကပါတဲ့မြို့လားမြို့ကပါကျွန်တော်တို့မြို့လေးကတဲ့ရွှေကူမြို့နယ်ရဲ့အဝေးဆုံးမြို့လေးတစ်မြို့ပါတဲ့ကျွန်တော်တို့မြို့လေးကိုနိုင်ငံတော်ကမြို့ရင်းနှစ်မိုင်ကတ္တရာလမ်းလေးချပေးထားပါတယ်တဲ့မြို့ရင်းနှစ်မိုင်လမ်းနဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်တွေကိုအချိန်ချင်းတင်ပြခဲ့ပေမဲ့လည်း2014 2015ခုနှစ်ကနေစပြီးတော့အခုအချိန်အထိစစ်စစ်တာမရှိပါဘူးတဲ့လမ်းခင်းခြင်းနဲ့ပတ်သက်ပြီးတော့လည်းစီပင်ဝင်ကြီးဌာနနဲ့အစိုးရလွှတ်တော်ကြီးနားလည်မှုရယူထားတယ်လို့ပြည်သူကိုစားကျွန်တော်ထင်ပါတယ်တဲ့လမ်းခင်းမှုအတွက်ကြံနေသေးတဲ့ပေအရှိကားတဲ့1900ကျော်ဖြစ်ပါတယ်တဲ့ကျေးဇူးပြုပြီးတော့နိုင်ငံတော်ကတာဝန်ရှိတဲ့သူတွေသိအောင်လို့ကြေညာပေးပါခင်ဗျာဆိုပြီးတော့ရေးသားလာပါတယ်ရှင့်ဟုတ်ကဲ့ပါအဲကျွန်တော်တို့ Facebook Live မှာပေါ့နော်ဟိုကျွန်တော်တို့စာလေးကိုပုံပြီးစိတ်ဝင်စားသွားအောင်ပေါ့ဟုတ်ဟိုယောင်ယောင်ဒီယောင်ယောင်ဖြစ်နေတဲ့ဟိုចောင်းသူတမီးလေးတယောက်ကရေးလာတဲ့စာလေးဖတ်ပြပါမယ်ခင်ဗျာဖူးဖူးဆိုတဲ့အကောင်ပါနော်ဦးမောင်တူနဲ့အမလွင်မိုးအောင်မင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါခင်ဗျာအခုတမီးစာလေးကိုဖတ်ပြပါရှင်တဲ့တမီးကတော့ GTHS ចောင်းသူတယောက်ပါရှင်တဲ့ GTHS ចောင်းသူတဲ့2019 2018မှာရိုးရိုးအောင်ပါတယ်ရှင်တဲ့အမှတ်က302မှတ်ရပါတယ်ရှင်တဲ့302မှတ်ရတယ်တမီးတို့ရိုးရိုးအောင်တွေကိုအဝေးတင်သို့မဟုတ် GDI ကိုပေးတက်ဖို့ပညာရေးဝန်ကြီးဌာနကိုတည်အောင်ပြောပြပါရှင်နဲ့ခုသမီးတို့အောင်ပြီးကြောင်းမတက်ရတော့ဟိုးရောင်ရောင်ဒီရောင်ရောင်ဖြစ်နေပါတယ်ကူညီပေးပါအောင်ရှင်နဲ့ဆိုတော့အဲဟိုးရောင်ဒီရောင်သမီးလေးက GDI တက်ချင်တယ်ဒါမှမဟုတ်အဝေးတင်တက်ချင်တယ်ပေါ့နော်သူ့ရဲ့အခက်အခဲလေးကိုရေးလာတာပါသမီးလေးဖူးဖူးပေါ့နော်ဟုတ်ကဲ့ဆက်ပါအောင်ခင်ဗျဟုတ်ကဲ့ပါဒီမှာတော့ကြော်သူဆိုးဆိုတဲ့အကောင်ပါပေါ့နော်သခိုင်းတိုင်းနဲ့ရေဦးမြို့ကမူးမြစ်နာပေးမှာတရှိတဲ့မြို့တမျိုးပါတဲ့မူးမြစ်ကတဖန်းစိတ်ဆယ်တိဆောက်ထားတဲ့အတွက်ကြောင့်တဲ့ရေစီးုံသာရှိတဲ့အမိခံမြစ်တစ်စင်းပါတဲ့ထို့မြစ်ထဲမှာရေမရှိပါပဲတဲ့ရေဦးမြို့မိုးရွာတိုင်းဘူအောင်စေးရရေကြီးနှင်းမြုပ်မှုကိုမြောင်းဖော်မပေးပဲရေကြီးတိုင်းဟန်ရေးပြနေတဲ့စီပင်အမတ်မင်းများအုတ်ချွေမှုများတဲ့ဖော်ရှိုးလုပ်နေခြင်းများအမြန်ဆုံးပြုပြင်ပြောင်းလဲရေးအတွက်ကိုတင်ပြလိုက်ပါတယ်ဆိုပြီးတော့ရေးသားရင်ဖွင့်ထားပါတယ်ဟုတ်ကဲ့ပါခင်ဗျာအဲ့ကျွန်တော်တို့စာရိတ်ဖတ်စရာလည်းအများကြီးရှိပါသေးတယ်ပြန်လာပါမယ်ခင်ဗျာအခုတော့ခေတ္တနားပါမယ်ခင်ဗျာစပင်စတိုင်မိုက်လို့စိတ်ညစ်နေလားကောင်မလေးတွေမခိုက်လို့စိတ်ညစ်နေလား Beauty Care Brand Man Hair Styling ရရှိတယ်လေဘောက်လည်းမထောက်ဘူးစတိုင်လည်းမိုက်မယ်ကောင်မလေးတွေလည်းခိုက်မယ်ဘာလို့သိလဲကျွန်တော်အကြိုက်ကတော့ Beauty Care ပါပဲ
Okay, ba, Facebook Live ma bono KT Win so de account a ni pi lo yee la da ba. 136 lan ne mu u gung lan je. Mingla taung jo myo ne ma naw phi lan ja ga mai dia so yin ne. Ni ni dat to wa ni ba thi myo ni ba bi de. Di lan ja de ga de apor dat di ma mai de ko a thauk di like ko a ti phwa li de ya ma chan. Pip pip cha ni ba de de. Jama lo prathama dat ma de a ri a nyi ji de pet lite de yee de ma win aw. San shit dat tha ba de.တပီးနှစ်ပတ်မှာပြစ်ချလိုက်တဲ့အထုပ်တွေကြောင့်ခေါမိုးချိုက်ဝင်နေပြီးပြုတ်ထွက်သွားပါတယ်တက်ဆိုင်ရာစီပင်ကနောက်ဖေးအမိုက်ပြစ်တာတွေကိုထိထိရောက်ရောက်ကင်တွယ်ပြီးပါအောင်နဲ့စီကံပိုင်းတန့်ရှင်းပိုင်းကိုစီပင်ကဘာမှလုံမပေးနိုင်တော့ဘူးလားလို့မေးပြီးပါအောင်ရှင်နဲ့ဆိုတော့တရားသုံးချက်6လမ်းမဟုတ်ဂုံးလမ်းကျယ်မင်္ဂလာတောင်ကျွတ်မြို့နယ်နောက်ဖေးလမ်းကြားတွေမှာပေါ့နော်အမိုက်တွေ
account ပေါ့နော် people ထားပါတယ်ကျွန်တော်တို့မြို့နယ်မှာအမှု 73 ခုရှိပါတယ်တဲ့ 6 ခုကတလင်တမယာမှုဖြစ်နေပါတယ်တကယ်တော့အဲ့ဒီဥပဒေကတဲ့ဥပဒေရဲဥပဒေရုံးနဲ့တရားရုံးတွေကိုလှုပ်ကြွေးနေတာပါတဲ့မိသားစုပြဿနာကိုလဝါရိုက်လှုပ်ရှားနေကြတယ်ဒါကြောင့်ဒီဥပဒေကိုဖျက်သိမ်းတင်ကြောင်းသက်ဆိုင်ရာလူကြီးများများတည်အောင်လို့ပြောပြပါအောင်ဆိုပြီးသူကတော့ဒါတလင်တမယာဥပဒေကိုပေါ့နော်သူက ဖြတ်သိမ်းစီလို့တဲ့အတွက်ကြောင့်ရေးသားပေးဖို့ထားရဲစာပါရှင့်ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ CEO ပေါ့နော်ဟိုဒီနည်းနည်းအရကန်ပြီးတော့ရေးလာကြတယ်ဒါပေမဲ့မြန်မာပြည်ပြင်ပဆိုရင်ထိုင်းနိုင်ငံပြည်သက်တည်းလဲရေးလာတယ်ပေါ့နော်ဟုတ်ကဲ့ပါအခုကျွန်တော်တို့ Facebook Live မှာရေးလာတယ်ပေးသက်တယောက်ကတော့နေယူးဇီလန်နိုင်ငံကနေရေးလာတာပါ။အော်ဟုတ်ကဲ့ပါ။ဆိုင်ဆိုင်ကိုဆိုတဲ့အကောင့်ပေါ့နော်။နေယူးဇီလန်နိုင်ငံနေရေးလာတာပါ။ဆရာနဲ့ဆရာမခင်ဗျားတဲ့။ကျွန်တော်ကနေယူးဇီလန်မှာနေပါတယ်တဲ့။အမေစုနဲ့ကာကြုတ်ကိုပြောပေးပါ။နှစ်ယောက်တူသမင်းစားနေကြတာကိုမြင်ဘူးကျင်ပါတယ်။ပြောပေးပါနော်တဲ့လေးစားတဲ့။ဆိုဆိုလိုတာကတော့ဟိုကာကွယ်ရေးဦးစီးချု
ဆိုပြီးတော့ရေးသားလာပါတယ်ရှင့်မုံရွာဂျင်ဝိုင်းပေါ့နော်ဟုတ်ကဲ့ပါခင်ဗျာမုံရွာကဂျင်ဝိုင်းလို့ပဲဒီမှာလဲကျွန်တော်တို့ဒီ Facebook Live ကရေးလာတာပေါ့နော်လာမင်းဆိုတဲ့အကောင့်ကနေပြီးတော့ရေးလာတာပါခင်ဗျာဆိုတော့မင်္ဂလာပါရှင်တဲ့ညီမလေးကတော့တဲ့ဘကိုးတိုင်းအင်းတကောအမတ်နှစ်ရက်ွက်ကြီးကပါတဲ့ຢາອ້າຍຫມູກາແດ່ຕູ້ອ້າຍມາແດ່ນີ້ໄດ້ຍາໄດ້ເພວາຍຄັນໄດ້ບາແດ່ລອງກະຊາວາຍບໍເນາະລອງກະຊາວາຍເພວາຍຄັນໄດ້ບາແດ່ຍွာກູອົ່ຈຸນີ້ໂຕດູກະດີລູມິໂອລອງກະຊາວາຍເພວາຍຄັນນີ້ແດ່ອັດແດ່ບໍເນາະຕູ້ອ້າຍມາເພວາຍລົກກະຊາໄດ້ແດ່ອັດແດ່ຍွာຊູຍွာຊາດີກູບໍລູອົ່ຈຸບໍ່ແລ້ວຊິນແດ່ຕະແທກກະຕີອອກຜັດຈາໄປບໍ່ອູ້ນະສຸບິເຈເນາະອິນດະກໍນີ້ຍໍຍີດາລະບາໂອເຄບາດີມາກໍອຫັນນີ້ຊູຊ່ວຍອະກອງວ່າຈມກະແດ່ຈິມນາຍကံဆက်ဆန်းရက်ွက်မှာနေထိုင်ပါတယ်ကျမတို့ရက်ွက်တွင်လမ်းတွင်ရဲ့အလှမင်္ဂလာဆောင်နေအိမ်ကြီးကနေပြီးတော့ဖွင့်တဲ့ဒီ sound box တန်း loud speaker တန်းတွေရဲ့ဆူညံတဲ့အတွက်ကြောင့်လည်းခလေးလူငယ်လူကြီးမရွေးပေါ့နော်စိတ်ညစ်နေရပါတယ်စိတ်ဒုက္ခတွေရောက်နေရပါတယ်ဒီထက်ဆိုးရတာကဆက်ဆန်းရက်ွက်ရဲ့တန်းဒီဒုက္ခလူမှုကွန်မြူနီယေအသင်းအမိခံဓမ္မယုံစောက်ပြီးတော့အခကြီးငွေနဲ့မင်္ဂလာခန်းမအဖြစ်ငှားရမ်းပါတယ်မင်္ဂလာခန်းမကနေဖွင့်တဲ့ sound box တန်းအားလည်းကျမတို့ရက်ွက်တွင်ပြည်သူတွေနေမရလောက်အောင်ကိုပဲစူညံစွာဖွင့်တဲ့အတန်ကြောင်းနဲ့အင်ပတန်မအောင်ပဲသူတို့ဒါထိခိုက်ရပါတယ်ပေါ့နော်စူညံစွာဖွင့်ခြင်းကိုတိောက်စွာအေးအေးယူပေးဖို့အတွက်ကိုတာဝန်ရှိသူများသိအောင်လို့ပြောပြပေးပါရှင်ဆိုပြီးဒါလဲဒါ sound box တန်းတွေ loud speaker တန်းတွေကြောင့်ပေါ့နော်ဒါအဲပြည်သူတွေစိတ်ညစ်ရတဲ့အကြောင်းလေးပေါ့ဒီဆောင်ဒီလိုမျိုးစာမျိုးတွေကတော့ခဏခဏရေးသားလာတယ်ပြောရပါတယ်ဒါတွေကတော့ကျွန်တော်တို့ကိုယ်တိုင်ကိုလမ်းနေမှာနေတဲ့လူတွေဆိုတော့ကြုံနေရတာပေါ့နော်ဟုတ်ပါတယ်ဆိုတော့အဲ့လိုမျိုးကြုံနေရတဲ့လူတွေရေးလာတာပါဘတ်စကားပေါ်မှာလည်းတချင်းအကျယ်ကြီးဖွင့်တာတွေကလည်းကြုံနေရပါတယ်ဟုတ်ပါတယ်ကျွန်တော်စီမှာတော့ကြိုတင်လာတဲ့စာလေးဆောင်ဖတ်ပြရင်တော့ဂျီမေးရပို့လာတာပါမင်းကြီးညိုเนาะမင်းကြီးညို15ဆိုတယ်ဗောအကောင်ပို့လာတာပါအင်ကပူမြို့မှာတဲ့အချင်းပြချစားမှုများတဲ့ဒါအင်ကပူကစားဗောเนา
ayawri dai ya ba ingabu myo ma de english kit ka mo ya di mo ye ji ye shan mu ka kwe yan du pho tha do yesu mi da kan mya a de yakwe o chou yi mu mya ne myo ne u si mi si u si thana ne myo ne si bin da ye committee do ma pu paw pi yo mi pho pi do de kyan mi kwe pyu lo ka mi kwe mya yang sa mu mya phit paw ni ba di de မှ 3 ရက်ွက်ဇေယသုခလမ်းပိရှိယေစုကံနှကံမှာမြေဖို့ပြီးခရံမြေွက်ပြုလို့ရောင်းချပြီးဖြစ်နေပါတယ်။ကံနေကိုမြေဖို့ပလိုက်တာပေါ့နော်။ဟုတ်ကဲ့။ယခုလဲတဲ့မြို့ကံပြည်သူများကြီးမကျေနပ်ချက်များအားမြက်ွက်ပြုလေအမှတ် 3 ရက်ွက်တွင်အိမ်တိုင်းစီလာစဉ်ငွေကြေးကောက်ခံမှုများရှိနေတော့ကြောင့်အထက်ဌာနဆိုင်ရာထွေအုပ်မှမေဘေးခိုင်းစီကျဲကြောင်လာဟုဒေသခံပြည်သူများမှသိရှိပြီးချက်မှတ်ပေးနိုင်ပါရန်တော်လူဒီဘီမှတစ်ဆင့်တင်ပြအပ်ပါသည်ဆိုပြီးကျွန်တော်တို့ရေးပို့လာတာပါခင်ဗျာ။ဟုတ်ကဲ့ဒီမှာတော့ကောင်းကောင်းကောင်းဆိုတဲ့အကောင်ပါပေါ့နော်။ပြည်သူအစိုးရတက်လာတာ၃နှစ်ကျော်လာပြီတဲ့။ ပင်လယ်ပြင်မှာအာဂရိလိုက်စားမှုတော့အရင်ကထက်မလျော့သေးပါဘူးတဲ့ရေလုံငန်းသမားတွေအခွန်တွေအရင်ကထက်ပိုကောက်ပိုသွင်းနေရတယ်ပင်လယ်ပြင်အပေးအကန့်ကမလျော့တဲ့အပြင်တဲ့ပိုဆိုးနေတယ်တဲ့အဆိုးဆုံးကကြီးတက်ကနေရေတဲရောက်နေတဲ့ပင်လယ်ပြင်စုံမွေးတက်တွေပဲတဲ့အရင်အစိုးရတုန်းကဆိုရင်ဘာသာမှမကြားရဘူးထုံးစံတိုင်းနဲ့ဒီဇယ်ယူမယူရင်လာစာယူအေးစစ်စစ်တဲ့အခုကယူလဲယူတခုမဟုတ်တခု လေသမားရေလုတ်သားတွေကိုစိတ်အညိုအညင်ပေးပါတယ်တဲ့ကန်ဒီကန်ဝေစစ်စေးကြီးကအချိန်နဲ့ဝင်ထွက်နေရချင်းသူတို့ခေါ်လို့လေမကပ်ဘူးဆိုရင်ပြဿနာရှာတယ်ကော့တောင်းကတဲ့ပြည်သူကိုယ်စားလှယ်တွေပင်လယ်ပြင်ထွက်တဲ့ငါးဖန်းငါးရဲ့တယ်လီတွေစစ်ကြောင်းနဲ့သင်္ဘောတွေကိုတဲ့ဒီဇယ်စီပေးပြီးအလုတ်လုပ်နေရတာတွေကိုလွှတ်တော်မှာတင်ပြတာမကြားရပါဘူးတဲ့ခရူကျွန်းကော့တောင်းအဝင်မှာဆိုတဲ့သင်
ဒီဇယ်စီ5ပေပါလောက်တက်လာတစ်ခါပေးရတယ်ခိုးလီဝါလက်ဝါကြံကြံမီးထွန်းလှေတွေကတော့တဲ့လမ်းကြောင်းလုပ်သူတွေလည်းရှိတယ်အရင်ကဆိုရင်တဲ့ဝါလက်ခိုးလီနဲ့ပါကြံကြံလှေရှင်တွေကိုတဲ့ကြော်ကြားမှုတွေနဲ့မေးမြန်းစုံစမ်းပြီးစစ်ဆေးအရေးယူတာတွေကြားရတယ်ပြည်သူအစိုးရလက်ထက်ကြမှာဘာမှစစ်ဆေးအရေးယူတာမကြားရဘူးတခိုးတွေပါကြမ်းကြံလှေတွေတဲ့ပင်လယ်မှာပေါ်မှာပေါ်အာဂရိတိုက်ဖြတ်မဲ့လေတန်ဟစ်နေတဲ့ပြည်သူအစိုးရကြီးပင်လယ်ပြင်မှာတဲ့တန်ရှင်းရေးလေးလုပ်ပေးပါအောင်လို့ရင်ဖွင့်ပါရစေဆိုပြီးတော့ဒါသူ့ရဲ့အခက်ခဲလို့ရင်ဖွင့်ထားပါရဲ့ရှင့်ဟုတ်ကဲ့ပါအချိန်တိုင်းတားရပဲဒီစာလေးနဲ့ပဲကျွန်တော်တို့အဆုံးသတ်လိုက်ပါတယ်ခင်ဗျာဒီစီဇန်ကိုတင်ဆက်ခဲ့တာကတော့ကျွန်တော်မောင်တူးနဲ့အတူကျမလူမှုအောင်လို့ကနေပြီးတော့တင်ဆက်ခဲ့တာဖြစ်ပါတယ်ရှင့်ကျေးဇူးတင်ပါတယ်ခင်ဗျာ